ซอยดองยาวเนี่ยมันนี่ก็ได้ไม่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 ได้ไ
Aku tiri ama aku tiri si dah ada mamiri dan tau buwe lu. Pung ni malah ni, tu. Pung mesti banyak, kami ya. Lain lu ni lu, ya. Ibu minzo. Wang Wang, cium wajib ni. Wang Wang ni duduk ni makan ni. Baru kau makan bu. Yang usah cium dua kali ya. Cepat pause kan, jangan lagi dia. Eh, lari ni. Cuma ni. Apa tu aja nak jadi kontrol tu? Jangan selingan dia. Wah, amat ramai mac. Tapi kalau dia tua ni, dia jahre. Jahre. Siapa jahre? Di ni ada orang mizin jahre. Tapi cuma orang di utara ni. Amin. Pung ada pun ni. Ada. Ya. Ubi ya ye kau, ubi ya ye. Hey, này hôn nhéo cả hôn dài mà. Tini kan mereka makan dulu. Ini ada nak jenar rumah ni yang melalui. Eh? Usai mah, huma. Wang teror mah, ahua lagi fu, lagi balik, lagi sedar. Lagi sedar eh, mari. Ini jenar itu rumah hari. Betul. Hey, four. Hey, four.
ကောပွဲငယ်တပွဲရတော့မြန်ဒီချာနေနေသွားပါလေဗျာတော့ဒီဘက်ကနိုင်သွားနော်မြန်ဒီချာပွဲငယ်တပွဲနိုင်သွားပါလေဗျာငါတို့ရောက်နေပြီ။ဟေးစောဘလို့။မင်းတို့တတိယလည်းငါတို့ကြားတယ်။အလား!ဖိုက်!ဖိုက်!ဒီကနေ့ဆက်တယ်။ဒီကနေ့ဖိုက်မှာမဟုတ်ဘူး။ไอ้ด้านมาย้ายกว่าเนี่ยดีเยอะกับหมองตองๆเลยว้ายนั่นဘွဲပြင်ဘိုးလူဘွဲလာမှာပါဗျာဖိုက်တွဲဖိုက်တွဲပါဖိုက်ဇာဘီตัว7มาก็ใหญ่แหละหมองกูโหมันเนี่ยหูหน้าใหญ่แหละเนี่ยกูจะใหญ่ๆหมองกูโหโหมันเนี่ยกูโหโหเลยเราเอาโดดขึ้นอ่ะไอ้หน้าใหญ่แหละดีอ่ะหมองเลยเนี่ยกูโหบอกก็ตัวใหญ่มากกูก็อ่ะเยอะจ้ะแล้วก็ครับมันเยอะจ้ะไอ้ตัวใหญ่อืมเยอะจ้ะเสียกูเลยอ่ะถ้ากูไปเนี่ยเอาเดี๋ยวว่าน่ะป่วยกูไปก็กูโซเล่ตัวนี้เอาไปကျမလို့ရင်းနဲ့အန်ဝါစာဝါတာအန်ဝါစာတူညလေးချောဒီယေးဘယ်ဝဲဒီဝဲဒီမှာကုတော်လက်တွေနဲ့အောက်တူနေတယ်ကုတော်လက်ရဲ့မဲလေးရဲ့ဝေရတော်ရဲ့ကုကလာလေးအဲကျမလို့ဒီမှာအောက်တူနေမှုမစားရင်းနဲ့ပြီးဖွဲကောင်းပါဒါပြင်ဘိုလ်လိုဝဲပါဘိုဒီယေးကျမတို့ကအလွန်အစားမှာပူတော်လက်မဲလီပူဝရန်ကျော်ပွဲကောင်းပါပူတော်ငားမှာဆက်ကောင်းပါဗျာဒီချက်ဒီမှာပွဲနေတယ်ပွဲနေဟာအော်ကျလာလေကိုဝင်ပြတ်တာတွတ်မလိုက်ဘူးကြားမကောင်းဘူးว้าวนี่ดีอ่ะเฮ้ยโอ้ย
35ပါဖူတော်လက်ကျွန်တော်တို့ဒီမှာလည်းလောက်ကြတယ်လောက်ကြတယ်ဘူလူပဲဒါအော်ဒီနော်ဟောမှာတည်ရတယ်ရတယ်တော့ဘူကပူခဲနေတော့ဘူကမရတယ်ဟိုဟုတ်တယ်ဒီဘက်ကမောင်းနေဟုတ်တယ်နောက်ဘွဲဘူလူဘွဲကြံပြောင်းရောက်ပြီအာမိတာချင်းမိတာကျွန်တော်မိတာချင်းပြောတာမိတာချင်းပါချစ်ချင်းများစွာချစ်ချင်းများစွာမိတာချင်းပါဟုတ်တယ်ဗျာလင်းဆိုပြီးရဲ့ဒီဘက်ကနည်းနည်းမောင်းနောက်ဘွားကြရင်ဟိုဘက်ကတော့ရဲ့ပြီဟမ်ဒီမှာစစ်ပတ်တော့ဖန်လို့မြန်စံတင်ကတိမောင်းနေပါဆွဲဟောဒီရောဘွားရဲ့ရလာကြာရဲ့ဆက်ရှိမဲ့စတော့မှာဆက်ရှိစတော့မှာအင်းဒီတာဒီဒီတာညာဒီဟုတ်ဟုတ်ဟုတ်ဒီတာလေးဟောင်းလာလာဝိုင်းရှိတူပါတယ်ဘာဝိုင်းရှိတူကဝိုင်းရှိတူပါတာကောင်းတယ်ဗျာအဲ့ကြမကောင်းဘူးမင်းကိုဝင်တယ်ကြီးကိုလူကပြီးရနောက်လူဝင်နေကိုဝင်တယ်ကြီးကိုတိုင်းဒီတာဒီကျွန်တော်တို့ဟိုဘာလို့ရချင်ပါလဲ။ဒီတာတူရ။ယူရောခမ်းပါ။ဟုတ်တယ်။ယူရောခမ်းပါ။ပြည်ပညာ။ဘာပါလို့ပညာ။ဘာပါလို့ပညာ။ဘာပါလို့ပညာ။ဒီပေါ့နော်။ဟုတ်တယ်။ဘာပါလို့ပညာ။ဘာကောင်းနေ။ဟာ။ဘယ်မှာပါဗျာ။မြန်နေချာတက်တဲ့အရာပါပါလေ။ရန်နေချာတင်းတတရရပါပါလေဗျာအဝိုင်းစတားနောက်တင်းရတော့အဝိုင်းစတားဝမ်းတင်းမှာကိုစော်လက်ကိုကလားလေးမဲလေးဝေယံကျော်ဘောကတက်မတော်ကြီးရဲ့နွေလွေမှုမွတ်တာအောင်သူမင်းတို့နဲ့ဘိုးလူဝဲလူမှာဗျာဒီဝဲပြီးပြီးပါပါနော်လွှင့်ပြီးပါမယ်နော်တက်လက်ကြည့်ရှုပြီးပါဗျာ